ကုံယူတယ်လို့ပဲထင်ပါပါရှင်ဒါကသူ့ရဲ့လုံးဝပထမဦးဆုံးပွဲဆိုတော့လေပြီးရင်ငါသမီးတလောက်လုံးနိုင်ပါလားဆိုပြီးတော့သူတို့ကုံယူနေမှာပါသူကဖက်ဖက်ကမပြည့်စုံတဲ့သူရှက်မိဘနှစ်ပါးကလည်းမရှိတော့ဘူးဆိုတော့ကိုယ် support ပေးမဲ့သူကမရှိဘူးပေါ့အခက်အခဲတွေအများကြီးကြားတဲ့ကနေဒီပြိုင်ပွဲကိုဝင်ပြိုင်ပြစ်တာပါရှင်ဘလို့တုတ်ပြန်ခြင်းလဲဆိုတော့ဒါလူတိုင်းကကိုယ့်ဖြစ်တည်မှုကိုကိုယ်လက်ခံရမှာပဲတချို့ဆိုလို့ရှိရင်ပစ္စည်းဥစ္စာချမ်းသာနေပြီးတော့စိတ်သက်စိတ်ထားဘယ်လိုပြောလဲသူတို့ရဲ့စိတ်မချမ်းသာတာမျိုးတွေရှိရပေါ့ရှင်เนาะတချို့ကြတော့လည်းပစ္စည်းဥစ္စာမရှိဘူးဆိုပေမဲ့လို့စိတ်ချမ်းသာတယ်ဒါဒီ Miss Grand မှာဝင်ရောက်ရှင်ပြိုင်ပြတဲ့ရည်ရွယ်ချက်ကတော့မြမငငယ်လေးတွေရဲ့အနုပညာပေါ်ပါလာဆိုတော့တချင်းတန်ကြားရင်လည်းကကြင်နေရမျိုးအခုလဲဒီပွဲကိုဝင်ပြိုင်ဖို့အတွက်ကအခွင့်အရေးရခဲ့တဲ့အတွက်ကြောင့်မို့ဝင်ပြိုင်ဖြစ်တာပါရှင်ဟုတ်ကဲ့အားလုံးကပထမဦးဆုံးဝင်ပြိုင်ခြင်းပါပဲရှင်ဟုတ်ကဲ့ရှိပါတယ်ရှင်ဘာလို့လဲဆိုတော့ဒါဆိုရင်ပထမဦးဆုံးပွဲဆိုတော့လေပထမဦးဆုံးပွဲဆိုတော့လိုအပ်ချက်လေးရှိအောင်ပါပေါ့သူပြောသလိုပဲသူအားနေချက်ကခပ်ပေါ်ပိုင်းမှာအားနေဆိုတော့သူအလားဘက်ကိုပို့ပြီးတော့ကြိုးစားရအောင်ပါပေါ့နော်ဟုတ်ကဲ့အားလိုတော့မရှိပါဘူးရှင်ဘာဖြစ်လို့လဲဆိုတော့အားကိုအကောင်းဆုံးကြိုးစားခဲ့တာဆိုတော့ဘလိုပဲဖြစ်ဖြစ်ပထမဆုံးရှင်ပြိုင်တဲ့အခါမှာ top 10နဲ့ဝင်တာပဲတော်တော်ကျေးဇူးတင်နေပါရှင်ကြိုးစားခဲ့ပါတယ်လုံးဝစူရလုံးဝ crown ရတဲ့အထိပေါ့နော်အဲ့လောက်ထိကိုမြောင်မှန်းပြီးတော့မှကြိုးစားခဲ့ပါရှင်ပေးဆက်ခဲ့ရတာမရှိဘူးစူကပြောမယ်ဆိုစူကဖက်ဖက်ကမပြည့်စုံတဲ့သူရှက်မိဘနှစ်ပါးကလည်းမရှိတော့ဘူးဆိုတော့ကိုယ် support ပေးမဲ့သူကမရှိဘူးပေါ့အခက်ခဲတွေအများကြီးကြားတဲ့ကနေဒီပြိုင်ပွဲကိုဝင်ပြိုင်ပြစ်တာပါရှင်ဟုတ်ကဲ့ဘယ်သူတွေပြစ်မလဲဆိုတော့စူရဲ့မောင်နှမသားချင်းစူရဲ့တန်ငယ်ချင်းတိုင်းဝိုင်းပေါ့ဟုတ်ကဲ့သူတို့ကတော့သူ့လောက်တာကိုဂုံယူတယ်လို့ပဲထင်ပါပါရှင်ဒါကသူ့ရဲ့လုံးဝပထမဦးဆုံးပွဲဆိုတော့လေပြီးရင်ငါသမီးတလောက်လုံးနိုင်ပါလားဆိုပြီးတော့သူတို့ဂုံယူနေမှာပါရှင်တကယ်လို့ပေါ့နော်ဒီမားလေးရဲ့မိဘကြီးကအခုချိန်မှာရှည်သေးမယ်ဆိုရင်ပေါ့နော်သူ့သမီးပေါ့လည်းတော့ကြည့်တယ်အတိုင်းတာချီကိုလုံးနိုင်တဲ့အကြောင်းမျိုးဟိုဒီမားလေးအနေနဲ့ဘယ်လောက်အားရှိမလဲပေါ့နော်အရင်ပြောပြီးမှာပဲပြောလုံးလုံးမျက်ရည်အောင်ကြာမယ်ဘာလဲဆိုတော့စိတ်စိတ်ထဲမှာတော့ဆိုကိုညီမတူတွေရှိမှာပါကိုရိုင်းလည်းအကောင်းဆုံးစ조사နိုင်မှာပါဗောငါလုံနိုင်နေဆိုတဲ့စိတ်ပေါ့ပြီးတော့လို့ရှိရင်ငါထက်ချွတ်တဲ့သူတွေငါထက်စင်မပြေတဲ့သူတွေအများကြီးပဲပေါ့ဒီခက်ခဲလေးမှငါမလုံနိုင်ဘူးဆိုလို့ရှိရင်ငါအောင်မြင်မှာမဟုတ်ဘူးပေါ့ဘယ်လိုမျိုးတွေးပါလဲဘယ်လိုတုတ်ပြန်ခြင်းလဲဆိုတော့ဒါလူတိုင်းကကိုယ့်ဖြစ်တည်မှုကိုလက်ခံရမှာပဲတချို့ဆိုလို့ရှိရင်ပစ္စည်းဥစ္စာချမ်းသာနေပြီးတော့စိတ်ထားဘယ်လိုပြောလဲသူတို့ရဲ့စိတ်မချမ်းသာတာမျိုးတွေရှိရပေါ့ရှင်တော့တချို့ကြတော့လေပစ္စည်းဥစ္စာမရှိဘူးဆိုပေမဲ့လို့စိတ်ချမ်းသာတယ်ဒါမျိုးတွေရှိရပေါ့နော်အဲ့တော့အဲ့လိုမျိုးချွတ်တဲ့သူတွေကိုအဲ့လိုမျိုးကြီးဆက်ဆံတာတော့သူမကြိုက်ဘူးရှင်ဟုတ်ကဲ့ခုချိန်မှာတော့ဖိလဲမေရှင်တိတ်ကောင်းပါပဲလို့တွေးပြရပါရှင်ဟုတ်ကဲ့ဟုတ်ကဲ့အဲ့လိုတော့ရှိမယ်လို့မထင်ဘူးသူကကိစ္စတော်တော်များများဆိုလို့ရှင်မမှတ်ထားဘူးရှင်အဲ့လိုဆိုတော့လေဟုတ်ကဲ့ရှိရင်လည်းရှိခဲ့မှာပဲဒါမဲ့သူတီးခံနိုင်ခဲ့တယ်လို့ပဲထင်တယ်ရှင်ဟုတ်ကဲ့ကဲညီမလည်းလူထင်ပါလဲငငယ်လေးကဖေကသူလာတဲ့အချိန်မှာသူရှိမှ foreigner နဲ့အင်္ဂလိပ်စကားပြောပြရဲ့ဗာညာဆိုဖေကအရန်ပြောတာငါသမီးလေးဒီလိုမျိုးပေါ့အခုလဲသူ့ဟာဒီလောက်ထိလုံနိုင်တာဆိုတော့သူအများကြီးကိုယူနေပါပါရှင်ဟုတ်ကဲ့ဒါကတော့အများကြီးပါပဲရှင်အများကြီးပါပဲဆိုတော့အစပိုင်းကတော့သူကအရန်ခက်ခဲရရှင်ဒီပြိုင်ပွဲအဝင်ပြိုင်မှုတော့သူ့အတွက်ကအဆင်မပြေဘူးပေါ့အရာရာအလုံးကအဆင်မပြေဘူးဆိုတော့နောက်ပိုင်းကျတော့သူ့ကိုကြီးတဲ့သူတွေပေါ်လာတယ်ပုံနေ swimsuit photo တွေ line ပေါ်မှာတက်သွားတော့လဲသူ့ကိုအလုံးကအားပေးကြတယ်ပေါ့အလုံးက wine ချစ်ပေးကြတော့ငါဆက်ပြိုင်မယ်ပေါ့ငါလုံးဝဒီပွဲကိုနိုင်အောင်ပြိုင်မယ်ဆိုပြီးတော့အဲ့လိုမျိုးအားတွေရှိလာတယ်ပေါ့ရှင်โอเคအားလုံးကျေးဇူးတင်ပါတယ်ရှင့်ဆက်ပြီးတော့လည်းငငယ်တော့ဆွတ်ဆွတ်ချစ်တယ်လို့အခုဆွတ်ဆွတ်လည်းချစ်ပေးမယ်လို့မျှော်လင့်ပါတယ်ရှင့်အများကြီးလည်းဆက်ပြီးတော့စူးစမ်းသွားပါမယ်ရှင့်